ပါကျွန်တော်ဒီနေ့ပြောပြချင်တာကမြန်မာနိုင်ငံတွင်အဖြစ်များတော့ autoimmune ယောဂ10မျိုးအကြောင်းပါပဲ autoimmune ယောဂဆိုဒီမှာခန္ဓာကိုယ်ရဲ့ကိုယ်ခံအားစနစ်ကမိကိုယ်ပိုင်တစ်ရှူးများကိုဒဇိမ့်အဖြစ်အထင်မှားပြီးတိုက်ခတ်တော့ယောဂမျိုးကိုဆိုလိုတာပါအဲယောဂ10မျိုးထဲမှာတော့နာမည်အကြီးဆုံးအဖြစ်အများဆုံးနံပါတ်1တစ်ခုက SLE ယောဂသူ့ကိုလေးဖက်နာလိပ်ပြယောဂလို့လည်းခေါ်တယ်တွေးလေးဖက်နာယောဂလို့လည်းခေါ်ပါတယ်ဒါကတော့မြန်မာမျိုးသမီးတွေမှာအတော်လေးအဖြစ်များပါတယ်ကိုယ်ခံအားစနစ်ကခန္ဓာကိုယ်အစိတ်ပိုင်းအနက်အရေပြားအစစ်ကြောက်ကဲအုံနောက်တို့ကိုတိုက်ခိုက်တာပါထူးခြားချက်ကတော့မျက်နှာပေါ်မှာလိပ်ပြပုံတံအနီကွက်တွေပေါ်လာတတ်တာပါဒါကြောင့်နောက်ဆက်တွဲဖြားနာခြင်းအစစ်နာခြင်းသပင်ကျွတ်ခြင်းနေအောင်ဒဏ်မခံနိုင်ခြင်းတို့ဖြစ်ပွားတတ်ပါတယ်နံပါတ်2 rheumatoid arthritis RA လို့ခေါ်တဲ့အစစ်ရောင်လေးဖက်နာအစစ်တွေကိုအဓိကပျက်စီးတဲ့ယောဂဖြစ်ပြီးလက်ချောင်းခြေချောင်းအစစ်သေးသေးလေးတွေမှာအဖြစ်များပါတယ်မနက်ခင်းအဲ့ရထားချိန်မှာအစစ်တွေကတောင့်တင်းနေပြီးလှုပ်ရှားရခက်ခဲတတ်တဲ့ယောဂမျိုးပါရေရှည်မကုပဲထားရင်အစစ်တွေပုံပြတ်သွားပြီးကောက်ကွေးတွားတာမျိုးဖြစ်နိုင်ပါတယ်အစစ်အပြင်မျက်လုံးတို့အဆုပ်တို့လည်းသူကထိခိုက်တတ်ပါတယ်နံပါတ်3 type 1 diabetes လို့ခေါ်တဲ့အမျိုးအစားတစ်စီးချိုယောဂဒါလည်း autoimmune ထဲမှာပါတယ်ပန်ခရီးယပ်ခေါ်မုတ်ချိုအိတ်ထဲကအင်ဆူလင်ထုတ်ပေးတဲ့ဆဲတွေကိုကိုယ်ဟာစနစ်ကဖျက်ဆီးလိုက်လို့ဖြစ်တာပါဒီယောဂကဒါကြောင့်အင်ဆူလင်လုံးဝတို့မို့လုံလောက်အောင်မထွက်တော့တဲ့အတွက်တွေးတင်းတကြားတက်မထိန်နိုင်တော့ပါဘူးဒါကြောင့်ဒီလိုယောဂဖြစ်ပြီဆိုရင်ဒီကလေးနဲ့လူငယ်တွေမှာဖြစ်များတယ်ဒါကြောင့်ဒီယောဂဖြစ်ပြီဆိုရင်အသက်ရှင်ဖို့အတွက်အင်ဆူလင်ကိုနေ့တိုင်းထိုးရတယ်ဒါကြောင့်ပုံမှန်လူကြီးတွေမှာဖြစ်တဲ့အမျိုးအစားနဲ့စီးချိုယောဂနဲ့မတူဘူးအမျိုးအစားနဲ့စီးချိုယောဂကစားဆေးနဲ့ကုလို့ရတယ်အမျိုးအစားတစ်စီးချိုယောဂကတော့အင်ဆူလင်နဲ့ပဲကုလို့ရတယ်စားဆေးနဲ့လုံးဝကုလို့မရပါဘူးနောက် great disease ခေါ်လေပင်ကြီးဟော်မုန်းယောဂလေပင်မှာရှိတဲ့ thyroid gland ကိုလှုပ်ဆောင်လုံးအားကြီးပြီးဟော်မုန်းတွေအလွန်အကျွံထွက်တဲ့ယောဂမျိုးပါလူနာကအစားတောက်စားပြီးမဲ့ကိုကန္နာလေးချိန်ကျဆင်းလာမယ်နှလုံးခုန်တွေမြန်လာမယ်လက်တွေတုန်လာမယ်တိတာထင်ရှားတဲ့လက္ခဏာကတော့မျက်လုံးပြူးလာမယ်လေပင်အကျိတ်လေပင်ကြီးလာမယ်ဒါတွေတွေ့နိုင်ပါတယ်နောက်နံပါတ်5တစ်ခုက ankylosing spondylitis လို့ခေါ်တဲ့ခါစစ်ယိုတောင့်တင်းရောင်ရမ်းယောဂဒီယောဂကတကယ်တမ်းယောက်ျားလေးတွေမှာတွေ့များတယ်ပင်မကြိုးယိုနဲ့တင်ပစုံအစစ်တွေကိုအဓိကတိုက်ခိုက်တဲ့ယောဂမျိုးဒါကြောင့်လူနာကခါအောက်ပိုင်းနဲ့တင်ပစုံနေရာမှာနာတာရှည်ကြိုက်ခဲမှုကိုခံစားရတယ်အထူးသဖြင့်မနေ့အိယာထအချိန်မှာခါရီတောင့်တင်းနေတတ်တယ်ဒီယောဂရဲ့ထူးခြားချက်ကတော့ဘာလို့ဆိုရင်ငြိမ်နေတယ်ဆိုရင်ယောဂပူဆိုးတယ်လှုပ်ရှားမှပဲတတ်တာဒါကြောင့်အိပ်ပြီးမနေ့ထလာတဲ့အချိန်မှာယောဂတွေစိုးနေပြီးခါရီတောင့်တင်းတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်ဒီယောဂတခြားအစစ်ရောင်ယောဂနဲ့အဲ့လိုကွာခြားလားရေရှည်မှာကုတမှုမထိရောက်ရင်ကျိုးရိုးစစ်တွေတစ်ခုနဲ့တစ်ခုဆက်သွားပြီးကျိုးရိုးမတစ်ခုလုံးဝလုံးချောင်းလိုတောင့်တင်းသွားပြီးခါကြီးကုန်းဖြစ်သွားတတ်တယ်ဒါကြောင့်ခါကုန်းယောဂလို့လည်းပြောကြပေါ့နောက်ပိုင်းကျရင်အစစ်တွေကလုံးဝပျက်စီးပြီးတောင့်တင်းသွားပြီးခါကုန်းသွားတဲ့ဟာမျိုးပေါ့နောက် psoriasis လို့ခေါ်တဲ့အသားထူအရေပြားယောဂဒါလည်း autoimmune ထဲမှာပါတယ်အရေပြားဆဲတွေကပုံမှန်ထက်အဆမတန်မြန်ဆန်ပွားများလာတာအပေါ်ယံမှာအလွာလိုက်ကွာကြတဲ့ယောဂမျိုးပေါ့နော်ပုံမှန်ပြထားတဲ့အတိုင်းပဲအနီရောင်အကွက်တွေပေါ်မှာငွေရောင်အကြေးခွန်အဖက်တွေဖုံးလွှမ်းနေတတ်တယ်ဥကောင်းတထောင်စစ်ဒူးကောင်းခါးရီမှာအဓိကဖြစ်ပွားပြီးရားရံခြင်းပူဆက်ပူလောင်ဖြစ်ခြင်းဒီဝေဒနာတွေခံစားရနိုင်တော့ပါတယ်နောက်တစ်ခုကဗတိလီကိုဖြူတင်ယောဂလို့ခေါ်တယ်အရေပြားကိုအယောင်ပေးတဲ့မီလနင်ထုတ်လုပ်တဲ့ဆဲတွေကိုကိုယ်ခံအားကတိုက်ခိုက်လိုက်လို့အရေပြားအယောင်မရှိတော့ဘူးဒါကြောင့်အရေပြားတွေမှာဖြူကွက်တွေပေါ်လာပါတယ်နာကျင်မှုမရှိပေမဲ့မျက်နှာလက်ခြေထောက်နှာခမ်းတွေမှာတိတာထင်ရှားစွာဖြူကွက်တွေပေါ်လာလို့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေအများကြီးရှိနိုင်ပါတယ်နေအောင်တန်းခံနိုင်မရှိတော့လို့နေလောင်လွယ်ပါတယ်နောက်နံပါတ်8တခုကတော့ autoimmune thrombocytopenia လို့ခေါ်တဲ့တွေးဥမွားယောဂသူ့ ITP လို့လည်းခေါ်တယ်တွေးတိတ်အောင်ကူညီပေးတဲ့တွေးဥမွားတွေကိုကိုယ်ခံအားစနစ်ကဖျက်ဆီးလိုက်တဲ့အတွက်တွေးဥမွားတွေကျသွားတယ်ဒါကြောင့်တွေးမသိပ်လွယ်တဲ့ယောဂဖြစ်လာတယ်
ဒါကြောင့်ဒီယောဂမှာထိခိုက်မှုနည်းနည်းလေးရှိုံနဲ့အညိုအမဲဆွဲခြင်းနှာခေါင်းတွေးတွေရှမ်းခြင်းတဖုံးတွေးယူခြင်းတွေဖြစ်တတ်ပါတယ်အချို့လူတွေမှာခြေလက်တွေမှာအနီဆက်လေးတွေပတိကေးလို့ခေါ်တယ်အနီဆက်လေးတွေပေါ်လာတတ်တာမျိုးရှိတယ်နံပါတ်9 Myasthenia gravis လို့ခေါ်တယ်ကြွက်သားအားနည်းတဲ့ယောဂသူကတော့အာယွန်ကြောနဲ့ကြွက်သားဆက်တွယ်မှုကိုကိုယ်ခံအားစနစ်ကတိုက်ခိုက်လိုက်လို့ကြွက်သားတွေအလုပ်မလုပ်တော့ဘဲနဲ့ကြွက်သားတွေအားနည်းသွားတဲ့ယောဂမျိုးကိုဆိုလိုတာအထူးတစ်ဖြစ်မျက်လုံးမှာရှိတဲ့ကြွက်သားတွေထိခိုက်တဲ့အတွက်မျက်ခွန်တွေတွဲကျလာမယ်အရာဝတ္ထုတွေနှစ်ခုမြင်မယ်လေပင်မှာရှိတဲ့ကြွက်သားတွေကထိခိုက်နိုင်တဲ့အတွက်အစာမျိုးရခတ်တာတွေဖြစ်တတ်တယ်လှုပ်ရှားမှုများလေကြွက်သားတွေကပင်ပန်းပြီးပူအားနည်းလေပဲအနားယူလိုက်ရင်ပြန်တက်တာသွားမယ်နောက်တစ်ခုကဒီယောဂရဲ့ထူးခြားချက်ကဘာရှိသေးလို့ဆိုရင်မနက်ပိုင်းလှုပ်ရှားမှုနည်းနေတဲ့အချိန်ဆိုလူကကောင်းတယ်တဏီကုံလှုပ်ရှားပြီးညနေပိုင်းဆိုရင်မကောင်းတော့ဘူးမျက်လုံးတွေတွဲကျလာမယ်လူကအရန်ပင်ပန်းလာမယ်ဒါကြောင့်မနက်မှာအရန်ကောင်းနေပြီးညနေပိုင်းဆိုရင်တိတိတတ်တာပင်ပန်းနှုံးခွေသွားပြီဆိုရင်ဒီယောဂကိုလုံးဝစဉ်းစားသင့်ပါတယ်နောက်တစ်ခုက Guillain Barré လို့ခေါ်တဲ့အာယွန်ကြောရောင်ယောဂသူ GBS လို့လည်းခေါ်တယ်အများအဖြစ်တော့ virus ပိုးဝင်ပြီးပူလန်းချောင်းပိုးဝင်ပြီးနောက်မှာကိုယ်ခံအားစနစ်ပြောင်းလဲသွားပြီးကိုယ်ခံအားစနစ်ကအာယွန်ကြောကိုမာယွန်းပြီးတိုက်ခိုက်တဲ့ယောဂမျိုးဒီယောဂမှာဘယ်ကနေစတော့ဆိုခြေထောက်ကနေစတာခြေထောက်ကနေစပြီးတဖြည်းဖြည်းအပေါ်တက်လာတယ်နောက်ဆုံးလှုပ်ရှားမရဘူးဖြစ်သွားတယ်လက်နှစ်ဖက်ခြေထောက်နှစ်ဖက်လှုပ်ရှားလို့မရတော့ဘူးတခါတလေထုံတာကျင်တာတွေပါတွဲရှိတတ်တယ်ဒါကြောင့်လေးဖြတ်တဲ့ပုံစံမျိုးပါပဲခြေထောက်ကနေတဖြည်းဖြည်းအပေါ်တက်လာပြီးလေးဖြတ်တဲ့ပုံစံမျိုးဖြစ်ပြီဆိုရင်ဒီယောဂကိုထည့်စဉ်းစားဖို့လိုမယ်အပေါ်တက်လာပြီးအသက်ရှူတဲ့ကြွက်သားတွေထိခိုက်လာရင်အသက်အန္တရာယ်ရှိပြီးအသက်ရှူဆက်တွေပါတက်ရတယ်အဲ့လိုအနေထားမှာဆိုရင်ဆေးရုံတက်ကူတာဖို့လိုတယ်အားလုံးကျေးဇူးတင်ပါတယ်